ဆရာအင်အားနှဲပါတဲ့ဝေးလံခေါင်ပြားရက်ဒေတာများမှရှိတဲ့ဆရာဆရာမတွေရဲ့တင်ကြားရေးမှာအထောက်အကူပြုနိုင်စေဖို့နဲ့ကျောင်းသားကျောင်းသူတွေကျောင်းသင်ငန်းစာလေ့လာရမှာအထောက်အကူဖြစ်စေဖို့ရည်ရွယ်ပြီးခြေကံပညာအထက်တန်းနဝမာတန်းနဲ့ဒသမတန်းဘာသာရပ်ဆိုင်ရာသင်ငန်းစာတွေကိုဘာသာရပ်ကျမ်းကျင်သူတွေနဲ့စီစဉ်ဆောင်ရွက်တိဖြတ်ထားတာဖြစ်ပါတယ်။တင်ကြားတင်ယူရေးမှာပုံမှန်အထောက်အကူပြုနိုင်ဖို့မိမိတို့ရဲ့အတွေ့အကြုံပေါ်ခြေခံပြီးသင်ငန်းစာတွေကိုအသုံးချနိုင်ကြပါစေကြောင်းဆန္ဒပြုလိုက်ပါတယ်။Good morning, teacher. Good morning, class. ဒီနေ့သင်ပေးတင်ကန်းစာကတော့ English vocabulary ကိုလေ့လာရမှာတွဲဖက်မှတ်သားလေ့လာရမယ် phrasal verb အကြောင်းဖြစ်ပါတယ်။သမီးတို့တွေ phrasal verb ဆိုတာသိကြလား?မသိပါဘူးဆရာမ။ဒါဆိုဒီစကားလုံးတွဲတွေကိုကြည့်ကြရအောင်Sit down, stand up, pass over. ဒီစကားလုံးတွဲမျိုးတွေတမီးတို့မြင်ဘူးကြလား?မြင်ပါတယ်။အဓိပ္ပာယ်ရောသိကြလား?အဓိပ္ပာယ်လည်းသိပါတယ်။ဒါဆိုရင်ဒီစကားလုံးလေးတွေမှာအပိုင်းလေးတွေဘယ်နှပိုင်းပါသလဲ?နှစ်ပိုင်းပါပါတယ်။ Sit နဲ့ down, stand နဲ့ up, pass နဲ့ over လို့ပါ။ဟုတ်ပါတယ်။ဒီစကားလုံးတွဲလေးတွေကို phrasal verb လို့ခေါ်ပါတယ်။ Verb ရဲ့နောက်မှာ adverb, ဒါမှမဟုတ် preposition ပေါင်းစပ်ထားတဲ့ကြိယာပုံစုဖြစ်ပါတယ်။ဥပမာမူလ verb ဖြစ်တဲ့ lock နောက်မှာ preposition ဖြစ်တဲ့ up, out, down တွဲလိုက်တဲ့အခါဘယ်လိုပြောင်းလဲသွားသလဲကြည့်ကြရအောင် 1. I always look up to my father as my hero. 2. Look out, there's a car coming. 3. Our new neighbor looks down on us because we live in a very small house and she thinks we are very poor.ဒီစာတောင်းလေးကိုဘေးရတငယ်ချင်းနဲ့အတူဖတ်ကြည့်ပြီး look နဲ့ပတ်သက်တဲ့ phrasal verb တွေရဲ့အသုံးတွေကိုစဉ်းစားကြည့်ကြပါစာတောင်းနံပါတ်1မှာ look up ရဲ့အဓိပ္ပာယ်ကိုဘယ်လိုခန့်မှန်းထားသလဲ I always look up to my father as my hero look up ရဲ့အဓိပ္ပာယ်ကအထင်ကြီးလေးစားရလို့ထင်ပါတယ်ဆရာမကျန်တဲ့သူတွေရောခန့်မှန်းတော်ချင်းတူကြလားပါရဲ့ဆရာမ။ဘာကြောင့်ဒီအဓိပ္ပာယ်လို့ထင်တာလဲ? My hero ဆိုတဲ့စကားစုကိုကြည့်ပြီးခမန်းကြည့်အောင်ဆရာမ။ဟုတ်ပါတယ်။ My hero ဆိုတာထူးခြားတဲ့အရေးချင်းရှိတဲ့မိမိလေးစားအားကြတဲ့သူကိုခေါ်တာပါ။စာကြောင်းနံပါတ်1မှာ look out ရဲ့အဓိပ္ပာယ်ကိုဘယ်လိုခမန်းထားသလဲ? Look out, there's a car coming. There's a car coming ဆိုတဲ့စာကြောင်းရဲ့အဓိပ္ပာယ်အရသတိထားဖို့ပြောရလို့ထင်ပါတယ်ဆရာမ။ဟုတ်ပြီဒီအဖြေရောအားလုံးသဘောတူကြလားတမီးကတော့ကားလာနေလို့အပြင်ကိုကြည့်ခိုင်းတယ်လို့ထင်ပါရဲ့ဆရာမ look ဆိုတဲ့ verb ကကြည့်ပြီး out ကအပြင်ကားလို့အဓိပ္ပာယ်ရတဲ့အတွက်ကြောင့်တမီးတွေးတယ်လို့တွေးတတ်ကြပါတယ်တကယ်တော့ look out ကအန်ရရှိလို့သတိထားလို့အဓိပ္ပာယ်ရပါတယ်ဒီစာကြောင်းကိုကြည့်ခြင်းအဖြစ် phrasal verb တစ်ခုမှာ verb နဲ့ preposition တွေရဲ့အဓိပ္ပာယ်ကိုကြည့်ပြီးဓာတ်ရိုက်အဓိပ္ပာယ်ကောက်လို့မရဘူးဆိုတော့ကိုကြည့်ကြပြီလားကြည့်ပါပြီဆရာမစာကြောင်းနံပါတ်3က look down ရဲ့အဓိပ္ပာယ်ကိုခံမှန်းထားတာပြောပါဦး Our new neighbor looks down on us because we live in a very small house and she thinks we are very poor. Looks down on ရဲ့အဓိပ္ပာယ်ကအထင်သေးပြီပါဆရာမ။ဟုတ်ပြီ။အဲဘာကြောင့်ဒီအဓိပ္ပာယ်ကိုထင်တာလဲ? Live in a very small house နဲ့ she thinks we are very poor ဆိုတဲ့စကားစုတွေကခံမှန်းစရာပါဆရာ။မှန်ပါတယ်။ဒါတော့ဆိုစာကြောင်းမှာပါဝင်တဲ့အကြောင်းအရာကိုအခြေခံပြီး phrasal verb တွေရဲ့အဓိပ္ပာယ်ကိုခံမှန်းနိုင်ကြပြီလားခံမှန်းနိုင်ပါပြီ look နဲ့ပတ်သက်တဲ့ phrasal verb လေးလည်းလေ့လာထားကြပါ look at look after look down on look for look out look over look up to နောက်ထပ်get နဲ့ပတ်သက်တဲ့ phrasal verb တွေလေ့လာရအောင်ဒီစာကြောင်းတွေကိုဘေးကတငယ်ချင်းတွေနဲ့ဖတ်ကြည့်ပြီး phrasal verb တွေကိုညင်တာပါပြီးရင်အဓိပ္ပာယ်ကိုစဉ်းစားကြည့်ကြပါ 1. My father always gets back home in time for dinner 2.
Parents are always anxious for their children to get on in life. 3. I usually get up early in the morning, so I am never late for class. စဉ်းစားပြီဆိုရင်စာကြောင်းနံပါတ်1မှာပါတယ် phrasal verb ရဲ့အဓိပ္ပာယ်ကိုဘယ်လိုခန့်မှန်းထားသလဲ My father always gets back home in time for dinner. Phrasal verb gets back ပါအဓိပ္ပာယ်ပြန်ရောက်တူလို့ထင်ပါရဲ့ဆရာမကျွန်တဲ့သူတွေရောခန့်မှန်းထားခြင်းတူလားတူပါရဲ့ဆရာမဘာကြောင့်ဒီအဓိပ္ပာယ်လို့ထင်တာလဲသမီးတယောက်ပြောပါဦးGet back to home နဲ့ for dinner ဆိုတဲ့စကားစုဆက်ဆက်ပြီးခန့်မှန်းကြည့်ရပါဆရာမ။ဟုတ်ပါတယ်။ Get back home ဆိုတာအိမ်ပြန်ရောက်တည်လို့အဓိပ္ပာယ်ရပါတယ်။စာကြောင်းနံပါတ်1မှာပါတဲ့ phrasal verb ရဲ့အဓိပ္ပာယ်ကိုဘယ်လိုခန့်မှန်းထားသလဲ Our parents are always anxious for their children to get on in life. Get on ဆိုတဲ့ phrasal verb ရဲ့အဓိပ္ပာယ်အောင်မြင်တယ်လို့ထင်ပါတယ်ဆရာမ။ဒီဖြေကိုအားလုံးသဘောတူလား။ဟုတ်ပါတယ်။မှန်ပါတယ်။ဒီစာကြောင်းမှာမိဘကသားသမီးတွေအတွက်စိုးရိမ်တာကိုရေးထားတယ်။ In life ဆိုတဲ့စကားစုအရဘဝမှာအောင်မြင်မှုရရေးအတွက်စိုးရိမ်ပြန်ပန်တာလို့အဓိပ္ပာယ်ကောက်နိုင်ပါတယ်။စာကြောင်းနံပါတ်3က phrasal verb ရဲ့အဓိပ္ပာယ်ကိုခန့်မှန်းထားတာပြောပါဦး။ I usually get up early in the morning so I'm never late for class. Phrasal verb က get up ပါအဓိပ္ပာယ်အဲ့ရထားတည်ပါဆရာမ။ဟုတ်ပါပြီ။ကဲဘာကြောင့်ဒီအဓိပ္ပာယ်လို့ထင်တာလဲ။Early in the morning and never late for class ရဲ့စကားစုရဲ့အရာခံမှန်းကြည့်ရပါမှန်ပါတယ်ဒီတော့ဆိုစာကြောင်းထဲရောက်အကြောင်းအရာကိုကြည့်ပြီး phrasal verb တွေရဲ့အဓိပ္ပာယ်ကိုခံမှန်းနိုင်ကြပြီ get နဲ့ပတ်သက်တဲ့ phrasal verb လေးလေးလေ့လာထားကြပါ get along with get on with get back getting get off get on get out get away get upအခုဆိုရင် get နဲ့ look ဆိုတဲ့ verb တွေနဲ့ပတ်သက်တဲ့ phrasal verb တွေကိုလေ့လာပြီးသွားပြီ get နဲ့ look အပြင်သမီးတို့သိတဲ့ phrasal verb တွေကိုစဉ်းစားကြည့်ကြပါဦး break နဲ့ဖိုင်းကြောက်ပါဆရာမဟုတ်ပြီ make နဲ့ put on ပါဆရာမဟုတ်ပါပြီ take off ရဲ့ throw away ပါဆရာမအားလုံးတော်လိုက်ကြလားဒီလောက်ဆို phrasal verb ကိုသဘောပေါက်လောက်ပါပြီဒီချိန်ငယ်လေးလုံးကြည့်ကြရအောင်ပေးထားတဲ့ instruction ကိုတတိလေးတယောက်ကဖတ်ပြပါဦး choose the most appropriate word to complete each sentence OP ကဲ group လေးစုခွဲပြီးစဉ်းစားမယ်ဒီ၃ယောက်နဲ့ဒီဘက်၂ယောက်က group A ဒီဘက်3ယောက်နဲ့ဒီညောက်က group B ပါ။ဘက်3ယောက်ဒီဘက်2ယောက်က group C ။ကျန်တဲ့သမီးတို့က group D ပါ။စဉ်းစားပြီးပြီဆိုရင်နံပါတ်1ကို group A ကသမီးတယောက်ဖတ်ပြပါဦး။My younger brother has just passed the matriculation examination. He is looking forward to attending the university. အဖေက A 4 ပါဆရာမ။ဘာကြောင့်ဆိုတော့ group A ရသမီးတယောက်ကပြောပြပါ။ Has just passed the matriculation examination. တက္ကသိုလ်ဝင်ဆောင်ပွဲအောင်သားပြီဆိုတော့ university တက်ဖို့မျှော်မှန်းထားတာဖြစ်တဲ့အတွက် look forward ကိုရွေးတာပါဆရာမ။ကျွန်တဲ့ group တွေရောဘာဖြေထားလဲ? A 4 ပါ။မှန်ပါတယ်။Look forward ဆိုတဲ့ phrasal verb ကမျှော်လင့်ဆောင်စားသည်လို့အဓိပ္ပာယ်ရပါတယ်။ Group B ကနံပါတ်2အဖြေကိုပြောပါဦး။ My mother asked me to look after my younger sister while she was away A after ပါဆရာမ။ဘာကြောင့်ရွေးတာလဲ? Group B ကတမိတယောက်ပြောပြပါ။ While she was away အမေမှမရှိတော့ဆိုတဲ့ sketch တွေရဲ့ object ဖြစ်တဲ့ my younger sister ရဲ့ကိုဆက်ဆက်ပြီး A look after ကြီးစုဆောင်ရှောက်တွေကိုရွေးရပါ။ကျန်တဲ့ group တွေရောအဖြေတူလားဒီပါရဲ့ဆရာမကဲ number 3ကို group C ကတမိတယောက်ဖြေပေးပါ He has not got on with his relatives since his parents passed away အဖြေ C or မဆရာမဟုတ်ပြီကဲဘာကြောင့် on ကိုရွေးတာလဲ group C ကတမိတယောက်ပြောပြပါဦးမိဘတွေဆုံးမသွားတဲ့အချိန်ကစပြီးတော့ with his relatives ဆိုတဲ့စကားစုရဲ့အဓိပ္ပာယ်အရဆွေမျိုးတွေနဲ့အဆင်မပြေဘူးလို့ဆိုလိုတာကြောင့် get on ကိုရွေးရတာဆရာမဟုတ်ပြီ။ကဲ channel group တွေရောအဖြေတူလား။ဒီပါရဲ့ဆရာမ
နောက်ဆုံးတစ်ပုဒ်ကို group D ကသမီးတစ်ယောက်ပြောပါဦး My father usually gets to his work before 9 o'clock အဖေအစီတူပါဆရာမဘာကြောင့်ဆိုတော့ group D ကသမီးတစ်ယောက်ပြောပါ His work ဆိုတဲ့နေရာပြအဖြစ်လို့ get to ရောက်ရှိပြီကိုရွေးရပါဆရာမမှန်ပါတယ်ဒါဆိုရင် verb ခုရဲ့နောက်မှာတွဲသုံးတဲ့ preposition ပေါ်မူတည်ပြီးဘာတွေပြောင်းလဲသွားတဲ့ဆိုတာကိုပြောပါဦးဒီနေ့ပြဿနာပေါ်ပါတယ်ဆရာမဒါလို့ဆိုရင် phrasal verb တွေကိုအသုံးပြုပုံနဲ့စာဖတ်ရမှာပါဝင်တဲ့အကြောင်းအရာ context အရာစကားလုံးတွေရဲ့အဓိပ္ပာယ်ကိုဘယ်လိုကောက်ယူနိုင်လဲဆိုတာကိုနားလည်ပြီနော်နားလည်ပါပြီဆရာမဒါကြောင့် vocabulary လေးလာရမှာ phrasal verb တွေကိုတွဲပတ်မှတ်သားရင်ဘောဟာရတွေကျွဲပါလိမ့်မယ်ဒါဆိုရင်တမီးတို့တွေစာရေးရမှာရောစာဖတ်ရမှာရောထောက်ကူပြုပါလိမ့်မယ်။ဒါဆိုရင်ဒီနေ့သင်ခန်းစာလေးဒီမှာပဲကြကြရအောင်။ Goodbye class. Goodbye teacher. Thank you teacher.